နောက်မှဆိုရန်သူကကျွန်တော်ကဆိုရှယ်မီဒီယာနဲ့ဟို live တွင်ပြီးပတ်ဆက်ရှားရတဲ့ computer တို့ကြောင့်မို့ရန်သူကကျွန်တော်နိုင်ငံရေးရောစစ်ရေးရောအသိမုံတော့ကျွန်တော်ပို့ဆိုပတ်ဆက်ကြီးကိုခြေမုံတာပေါ့ခြေမုံတဲ့ခါကျတော့ cipher အနေနဲ့တခြားတရင်တစ်ဖွဲ့တွေကစားကိုယ်စွဲလာလဲရင်ကိုယ်စွဲနဲ့ပေါင်းရင်ကိုယ်စွဲနဲ့စကားပြောရင်ထိခိုက်မှာပဲဆိုပြီးခံစားလာရတဲ့အထင်ကျွန်တော်ကအဲ့လိုမျိုးဝေဒနာတွေပါခံစားရတချို့ကကျွန်တော်ချစ်တယ်လာလဲမှာကြောက်ဟုတ်ဒီလားကျွန်တော်နဲ့ရဲစကားပြောရမှာကိုသူတို့ကြောက်ကြတာခဏနေဝူဝါဖြစ်တော့မှလေအဲ့လိုမျိုးအထိကျွန်တော်ကအဲ့ဒီဝေဒနာတွေကိုပါခံစားရတယ်ဒါပေမဲ့ခံစားပေမဲ့ကျွန်တော်ရဲ့ယက်တီချက်အတွက်ကျွန်တော်ယုံကြည်ချက်အတွက်ယက်တီချက်ကိုခိုင်ခိုင်မာမာဒီနေ့အချိန်ကြီးကျွန်တော်ရှောက်လန်းနေသေးတယ်ဟိုရန်သူတက်လို့ကျွန်တော်တေဖို့ခဲရင်တာပေါ့ဟောဘာလို့ရန်သူကရန်သူမှန်းကျွန်တော်တည်တာဟိုကျွန်တော်မရင်းရင်ဒါပေမဲ့ကို့လူတက်ရင်တော့ကျွန်တော်လွယ်တကူတည်သွားနိုင်တဲ့ထဲကတယောက်ဖြစ်သွားလိမ့်မယ်ဒါတော့လူတွေကစကားကိုလွယ်လွယ်မပြောစေချင်ဘူးကိုယ်အင်အားစုတွေကိုကိုကိုတိုင်းဖြုတ်ခွဲတာမျိုးဖြစ်မဲ့အစိတ်တော့စကားတွေမပြောစေချင်ဘူးလို့ကျွန်တော်ကတော့ဒါလေးမှာကျင်တယ်ပြီးအစိုးရဘက်နဲ့ပတ်သက်လို့လည်းမင်းဘာလို့ live တွင်ပြောတာလဲဘာလဲညာလဲကျော်စီဝေးဘက်မှာတခါမှမတက်ဘူးကျော်ရက်ွက်ထဲကလာတဲ့တာမန်ကောင်းဆောင်တယောက်လေးဘယ် group စုဖွဲ့ထဲမှာမှလည်းကျွန်တော်မပါပြီးကျွန်တော်ရဲ့အကြံပေးချက်ကကျင်းနှန်းအဆင့်ကနေသွားရတဲ့အဆင့်ပဲရှိတယ်အဲ့ဒီအကြံပေးချက်တွေကျွန်တော်လှုပ်ဆောင်ရတဲ့အနေပြည်ပြင်းပြောင်းလဲမှုတွေမရှိလာတဲ့အခါမှာလူမှုအစိုးရလို့ထင်လို့လူတို့ပြောရင်တော့ပြောင်းလဲမှာပဲလို့ထင်လို့ကျွန်တော်လူတို့ကနေပြောချင်းဖြစ်တယ်ဗျာအဲ့ဒီပုံမှာလာမဲ့ effect တွေကလည်းကျွန်တော်ကအပြည့်ဝခံစားဖို့အဆင်မရှိအသေးလေးရှိမယ်အဲ့လိုအဖွဲ့မျိုးကြီးကြုံရင်တွားပြီပေါ့နော်ဟိုခုနကဒါကိုစွဲနဲ့ပြောတော့အဲ့အကြောင်းလေးပေါ့နော်တစ်ချက်ပြန်ပြောပြီဘာဖြစ်လို့ဆိုတော့ဒီဒါရုဘုံတုံးတဲ့ဟာလေတခြားတော်လိုင်းတက်ဖွဲ့တွေပဲတည်နေကြတာပေါ့နော်တည်နေကြတာ drone နဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးလှုပ်လာလဲဆိုတဲ့ဟာပေါ့နော်ကျွန်တော်ကတော့အဓိကတော့ဒီဟာနဲ့ပတ်သက်လို့အားကြီးတဲ့တရင်တစ်ဖွဲ့တွေကိုကျွန်တော်မပြောဘူးเนาะနောက်တစ်ခုကကျတော့တကယ်စစ်ဆရာကြီးတွေကိုလည်းကျွန်တော်မပြောပါဘူးကျွန်တော်အားနေတယ်ကျွန်တော်ကဲတူပဲအားနေတဲ့ပြီးလို့ရှိရင်ရမုံငွေကိုကိုပါကိုရှာပြီးတော့မှဝယ်ဖြည့်ရတဲ့တရင်တစ်ဖွဲ့တွေကိုအကြံဉာဏ်ပေးချင်တာပေါ့เนาะအဲ့ဒါကြောင့်မို့လို့ဒီစီစဉ်လေးကိုကျွန်တော်နေမကောင်းတဲ့ကြားထဲကနေပြီးကျွန်တော်ပွေးတို့ကိုကျွန်တော်လှုပ်ချင်လို့အခုညီတောင်းတာပေါ့เนาะအဲ့တော့ကျွန်တော်ပြောပြချင်တာကကျွန်တော်တို့ကြားပြူဆိုလို့ရှိရင်လို့ရှိရင်ချီလင်းချင်းမြခွဲကြီးပဲ6ခွဲရှိเนาะအင်အားပြည့်စနိုက်ပါတစ်ခွဲရှိကျုံးဆိုလို့ရှိရင်မာတီဒေါက်တာကိုပိုင်ရှိတယ်ဖစ်ဆွေးကိုပိုင်ရှိတယ်ဘယ်သူ့မှကူညီတောင်းကြမလို့ကျွန်တော်အမိတ်တခုတည်းနဲ့မြင်ကျဲဆိုချက်ချင်းကျဲအဲ့လောက်ထိတောင်းအောင်တင်းတင်းရှိစနိုက်ပါဆိုလည်းတခြားဘက်ကနေငားပါအောင်ပြောကြရမလို့အတော့စနိုက်ပါသမားကြီးပဲနဲတာမဟုတ်ဘူးရန်သူကိုပိတ်ဆို့ထားပြီးတော့မှ3ရက်4ရက်ပိတ်ဆို့ပြီးတော့ရန်သူကမိုးချက်ပြီးမိုးပေါ်တနက်ထောင်ပြစ်တဲ့အဲ့လောက်ထိမိုးချက်တဲ့ထိကျွန်တော်တို့ပိတ်ဆို့ခဲ့အဲ့တော့အတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့မှရှင်းပြဂျမ်ပါအားနေတယ်ဂျမ်ပါအားနေတော့ဒီကောင်လေးဒုံးသုံးတာကပါလဲဆိုလို့ရှိရင်ဒီကောင်လေးဒုံးရဲ့ plot ကဟိုမော်တာကဒီကောင်လေး AH မော်တာမျိုးစားရှိအဲ့မော်တာမျိုးစားဒီကောင်ကပေးလို့က 32kg တောင်ပေးလို့ထွက်အဲ့ကောင်ကပလော့ဆိုက်ကြီးတယ်ဒီကောင်ကသုံးတဲ့ lithium ion battery က 4000 mAh ရှိအဲ့တော့ဒီကောင်ကပရယ်လက်ဆက်တော့ 8200 mAh ရှိဆိုတော့ကြောင့်ဒီကောင်က attitude နဲ့ distance အဝေးထွက်ပြီးလို့ရှိရင်ဒီကောင်က EKI နေပါတယ်တက်ထားတော့ zone က16ဆလောက်ရှိတော့အောက်ကကောင်းကောင်းတွေ့ရအဲ့တော့ကျွန်တော်တို့ရဲ့ jump bar တွေကကောင်းဖို့အများကြီးလိုတယ်အခုကျွန်တော်တို့ဖြစ်သွားပြီးပလဲသွားတာလည်းအဲ့လိုပဲကျွန်တော်တို့ jump bar ထောင်ထားတဲ့သုံးတဲ့အိမ်ကို hot weather နဲ့ထိပြီးပြိုသွားတဲ့အချိန်မှာ jump bar မထိနိုင်တော့လို့အဲ့ဒီဒုံးကတော့လည်း6စီးလောက်ပြိုင်တက်ပြီးတော့မှဓာတုအရင်ချတယ်။သူကဒုံးက4လုံးပါတယ်ဆိုတော့တစ်လုံးကဓာတုပါ။ကျန်တဲ့အစည်းတွေကကျတော့ဓာတုတစ်လုံးဘလောက်ပါမယ်ဒမ်းမေးပါမယ်။ကျွန်တော်တို့ကမြို့ထဲမှာတမန်ကရှန်ကနေခဲ့တာမဟုတ်ဘူး။ special bank ကဒီကောင်လေးတိုးမယ်ဆိုတော့ဒီတော့ໃຊတဲ့ကောင်လာခဲ့ဆိုရောဘန်ကအခိုင်မှာချပြီးတော့တင်ဆောင်ဆက်လက်နဲ့တင်ဆောင်။အဲ့ဒါကိုဒီကောင်လေးကလည်းတက်တယ်။အလောင်းကိုနင်းပြီးတော့တက်တာသူတို့က။အဲ့တော့အဲ့လိုမျိုးအခိုင်မှာတင်ဆောင်တဲ့ဟာတော့မှကျွန်တော်တို့ရဲ့ဒီဘန်ကနားတွေဘာတွေညာတွေအဲ့လိုမျိုးတွေကြတော့ရဲဘော်တွေကအမှမူတဲ့လူကမူအန်တဲ့သူကအန်ဟိုအကျော်ဆွဲတယ်လို့ဖြစ်တဲ့သူကဖြစ်ပြီးတော့မှရဲဘော်တယောက်ကိုရဲဘော်တယောက်ကပြတ်ထင်းတဲ့အချိန်မှာအမှနှစ်ယောက်သုံးယောက်ဖြစ်သွားတာပေါ့အဲ့ဒီအချိန်ဒီမှာဒီကောင်ကဒရော့ပုံနဲ့လိုက်ချပြီးတော့ကျွန်တော်တို့တီးတာနောက်တော့ဒီကောင်ကပြစ်ခတ်ရှာဖွေတဲ့ပုံစံဆိုလို့ရှင်ဒီကောင်ကလက်နက်ငယ်နည်းနည်းပဲဖြစ်လက်နက်ငယ်ဘောဘောပစ်လိုက်ယူထဲမှာအဲ့တော့ဒီကောင်လေးတိုးလာတယ်ဘောဘောပစ်လိုက်လို့တယောက်နဲ့ယောက်လဲသွားပြီးခဏနေအနေအားနဲ့ချက်ချင်းရွှေ့ရအဲ့တော့ကျွန်တော်တို့ကကြောက်ကြားတိုက်တာမဟုတ်ဘူးကျွန်တော်တို့ကသူ့ဘူဟာနဲ့ကိုဘူဟာနဲ့ပန်းပြီးတော့မှသူ့စုကိုစုပန်းတိုက်တဲ့အခါကျတော့ကျွန်တော်တို့တွေကလည်းအင်အားကြီးရှိနေတာပေါ့အဲ့အင်အားရှိတဲ့ area တွေကိုသူတို့ကအမှစနေလုံးတွဲတွေ6လုံးတွဲပြစ်ထက်အလင်းတွေပြစ်ထက်ထိကျင်တဲ့ကောင်ထိနဲ့ငယ်နဲ့တီနေအားရှာတာတီနေအားရှာတာရှာပြီးတော့မှအဲ့လိုပြစ်ထက်အဲ့လိုပြစ်ထက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတကယ်ဟိုလိုမျိုးပေါ့ဗျာလမ်းကိုလာတယ်ဝိုးတို့ချောင်းပြစ်တယ်ပြေးသွားတယ်ဆိုရင်တော့အဲ့ဒါတွေကကြောက်စရာမလိုပါဘူးဟိုကျွန်တော်စစ်စရာကြီးတွေကိုလည်းကျွန်တော်မပြောဘူးဒီဘက်တယ်ဆိုင်တဲ့အခါကျရင်ခုနပြောတဲ့အချက်လက်တွေကကျွန်တော်တို့ဒီအဖွဲ့ငယ်တွေဘက်တယ်ဆိုင်တဲ့အခါသူတို့စကားကိုဝင်သိတဲ့အခါဟိုခံရမှာဆိုလို့ကျွန်တော်ကပြောတာအဲကျွန်တော်တို့ဂျမ်ပါတစ်လုံးပြူတာနေပြီးတော့မှနောက်ဆုံးမြို့တွေကနေထွက်ရတဲ့အဆင့်ချီကိုပြူတာပေါ့ပြူတာတော့မဟုတ်ဘူးထွက်လိုက်ရတာပေါ့ထွက်လိုက်ရတော့အဲ့တော့အရေးကြီးတာကိုကျွန်တော်ပြောပြပါဦးအဲ့ဒါနဲ့ပတ်သက်လို့လည်းရန်သူကဒုံးတွေတုံးလာပြီးတဲ့အခါမှာကျွန်တော်တို့အစိုးရအနေနဲ့ဒီဒုံးတွေ anti jamming system ပဲဖြစ်ဖြစ်တော့
ဘယ်လိုပြောမလဲအဲ Jamming system ကတော့ jumper ကိုသုံးတာပေါ့နော်ဟို jumper တွေပေါ့ဆိုရအနေနဲ့ block ကိုပြင်ဆင်ထားတယ်ပြင်ဆင်ထားတဲ့ပုံမှာတင်းတစ်ခွက်ကို block ကိုချထားလဲပေါ့ကျွန်တော်တို့ကတော့ဆိုရပေးထားတဲ့ jumper မရရှိခဲ့ဘူးခုပါကိုအလူခံပြီးတော့မှဝယ်ထားတဲ့ jumper လေးတစ်လုံးပဲရှိတယ်အဲ့ဒီ jumper ထိသွားတဲ့ခါမှာရဲဘော်တွေကဘလို့အပန်းနဲ့အဲ40 50ထိပေါ့အဲ့လိုဖြစ်သွားအဓိကတော့ဒါဒီဒီတစ်ချက်တည်းမှာဆိုလဲပေါ့နော်အဲစစ်တပ်ကပြောင်းလဲလာတဲ့တိုင်းဒီစနစ်တွေပြင်မရှာတာပြောင်းလဲလာတဲ့နီလန်းတွေပေါ့နော်အဲပြီးတော့ကြာတော့ရုံးဝင်မှာတုံးလာတဲ့ခုနလိုဓာတ်ကုန်းကိစ္စမျိုးပေါ့နော်ဟုတ်ပါဘူးဟုတ်အဲ့ဒါတည်းရှိတယ်အရန်အခြေအနေဆိုးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုတည့်ရတဲ့အမယ်လုံးဝပြော့ခွေသွားတယ်အတိစိတ်လွတ်သွားတယ်ဆိုရင်ဒီတိုက်ပွဲနိုင်အောင်တိုက်ဖို့ဆိုတော့မလွယ်တော့ဟုတ်တယ်ပြီးရင်ခုနလိုပေါ့အဲ့တယောက်ထိသွားလို့နောက်တယောက်သွားကော်တဲ့ခါမှာလဲအဲ့တယောက်ကအဲ့စုံထဲကိုဝင်ရလာဝင်တော့ကြာတူပါထက်ထိအဲတူပါထက်ထိရဲ့စင်ငယ်ဖြစ်တဲ့ဟာမှာလုံးဝကိုယ့်စီကနောက်ဆုံးဒါအတိစိတ်ပြောင်းနေတဲ့သူဟိုဘက်ကဒရုန်းနဲ့လိုက်ချင်မုန်းတာကိုပလိန်ခံနေရတဲ့ပုံစံမျိုးတွေဖြစ်သွားတာပေါ့နော်အဲ့တော့အဲ့ဥစ္စာတွေလည်းဒါကျွန်တော်တို့ဒါတခြားသောအဖွဲ့တွေလည်းသတိထားစီချင်တယ်ပေါ့နော်အဲပြီးတော့ဒါဒီလိုမျိုးတွေဖြစ်သွားပြီဆိုဆုံးရှုံးမှုကိုများနိုင်တယ်ကိုများနိုင်တယ်ကိုဘက်ကဘာမှမလုပ်နိုင်တော့ဘူးပေါ့နော်နောက်တစ်ခုကအဲလက်နက်ငယ်နဲ့တီနီယာရှာတဲ့ကိစ္စပေါ့နော်အဲလက်နက်ငယ်နဲ့ဖောင်းပစ်လိုက်တယ်ကိုဘက်ကနည်းနည်းလေးပြန်ပစ်လိုက်တာနဲ့ဘယ်ညာရှိလဲဆိုတဲ့ဟာကိုခုနကလိုအတွဲလိုက်တုံးနေလားအဲအဲ့ဥစ္စာကလည်းဒါအဲကိုအဖွဲတွေမဟုတ်ဘူးခြားဒေသခံပြည်သူတွေအတွက်ပါအရန်စိုးရင်ရတဲ့အချက်တွေပေါ့နော်အဲတော့ကြအဲဥစ္စာတွေလည်းဒါတိထားတင်လို့ခုနဂျမ်းမာကိုလည်းဒါဒီတပ်ပုံမကောင်းမွန်တဲ့ဟာမျိုးတွေနဲ့ပို့ပြီးပြင်ဆင်ထားဖို့ကလိုအပ်လာပြီဆိုတဲ့ဟာမျိုးလည်းဒါတိစီချင်တယ်ပေါ့နော်အဲတကယ်ပြောရရင်တော့ခုနဒါအရှိပိုင်းမှာပြောခဲ့တယ်လို့ပေါ့နော်ဟိုဒီမြေပြင်မှာဖြစ်သွားရဆိုတဲ့အချိန်မှာစိတ်ပူလို့လမ်းမိတဲ့အချိန်မှာသူကလုံးဝတသားရဆိုတာမဟုတ်ပါဘူးဒါနိုင်နိုင်လေးနည်းကိုကဲနိုင်ပြီးတော့ဒီညင်ဖြစ်နေတဲ့အချိန်မှာဒီချက်တွေပြောပြလို့ပြီးတော့ကြဒါကျွန်တော်တို့လည်းအခုတွေ့တဲ့အချိန်မှာအဘသူတွေကလည်းပြောပြီးဒါကတော့ပြောချင်တယ်ဆိုတာတခြားဖွဲ့တွေလည်းပြောချင်တယ်။ဟာပြီးကျွန်တော်ကလည်းဒါတော့သိစေချင်တယ်။အဲဒါကြောင့်မလို့ဒီလိုပုံစံမျိုးလုပ်တာပေါ့နော်။အဲ့တော့အခြားဒီဟိုဟာနဲ့ပတ်သက်လို့ပေါ့နော်။အဲဒီနှစ်ခုငါပြောချင်တာပေါ့နှစ်ခုငါ။အဲနှစ်ခုငါဆိုတော့နှစ်ခုငါနဲ့အာယုံပြောင်းခံရပြီးတော့တကယ်နှစ်ခုငါထက်အရေးကြီးတဲ့ဟာကြီးဒါအခုဆိုဖြစ်လာပြီပေါ့နော်။ဆိုတာကော့ဂရိတ်ကနေအရင်ဆုံးဒါဆက်တက်လာတယ်။ကော့ဂရိတ်မှာဒီလိုမျိုးလုပ်တယ်။အဲဒါတော့မှဒီလောက်ခံထားနိုင်လို့ပေါ့နော်။ပြီးရင်အခုဒေါ်လာတောင်ကြီးတိသူတို့တွေဒါဆက်ပြီးတော့တိုးနေကြတယ်ပေါ့နော်။အဲ့ဥစ္စာသာကြော်သွားမယ်ဆိုရင်ညခုငါးတဲ့ဆိုရဲအခြေအနေတွေဒါဖြစ်လာနိုင်တယ်ပေါ့နော်အဲဆိုတော့အဲညခုငါးအခုဟိုဟာဖြစ်သွားတယ်သူတို့စိုက်ဝါလုတ်ပါတယ်ခုနကသိရမလားဗီဒီယိုကလစ်လေးတစ်ခုနဲ့အလန်တင်တဲ့ပုံလေးတစ်ခုကြောင့်မလို့စိတ်ဝမ်းနေကွဲနေကြတာရှိတယ်အဲပြီးရင်ခုနလိုပေါ့နော်အဲစိတ်ပြတ်အားလျော့လာရရှိတယ်ပေါ့နော်ဒါကတော့ problem ကြီးသူအနေနဲ့ပြောချင်တာပေါ့နော်အဲကြတော့အဲတကယ်သာအဲ့လိုမျိုးစိတ်ပြတ်အားလျော့ပြီးမကူတော့ဘူးပါဘူးဆိုရင်ဒီစိတ်ကြောင်းဝင်လာတဲ့အခါမှာပို့ပြီးဆိုးတဲ့အခြေအနေတွေဖြစ်မှာပေါ့နော်အဲကြတော့ဒီ problem ကြီးသူအနေနဲ့ပေါ့ဒါကိုယ်စွဲအနေနဲ့ပြောချင်တာရှိလားရှိပါတယ်ဟိုကျွန်တော်တို့ဟိုစစ်တိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒေါ်လာရင်းလုပ်တယ်ဆိုတာဟိုယုံကြည်ချက်ခိုင်မာမှယက်တီချက်ခိုင်မာမှလေအဲ့တော့ကျွန်တော်တို့ယုံကြည်ချက်ခိုင်မာဖို့ကကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေမှာအရန်ကိုလိုအပ်တဲ့အချက်လက်တစ်ချက်ဖြစ်တာပေါ့အဲ့တော့ယုံကြည်ချက်ခိုင်မာမှယက်တီချက်ခိုင်မာမှယုံကြည်ချက်ပြိုလဲတဲ့နေ့ကယက်တီချက်ကပြိုလဲစရာမလိုဘူးပြိုလဲသွားမှာပဲအဲ့ဒါကြောင့်မို့ရန်သူကကျွန်တော်တို့ရဲ့ယုံကြည်ချက်တွေကိုပြိုလဲတာပေါ့နော်ရန်သူတွေကကျွန်တော်တို့ယက်တီချက်ပြိုလဲတယ်ကျွန်တော်အောင်စရာအထူးကွန်ပျူတာစစ်စင်ရေးဘာညာကြီးရေးလေးပေါင်းဆက်ပေါ့ဘာညာပေါ့အဲဒီကောင်လေးလာတဲ့ချိန်မှာကျွန်တော်တို့1 2 3ကျွန်တော်တို့နော်ဘူဤတာဘောတို့အမှတ်3နှစ်ပြူ啊အုပ်စုတွေရွင်းချွန်ချွန်ကျွန်တော်တို့တွေရွင်းချွန်ချွန်လုတ်ခဲ့ချိန်မှာကျန်သူကတိုးတောင်မတိုးနိုင်ဘူးကျွန်တော်တို့အမှတ်ဘူဤတို့လည်းတန်ကြက်ကားတွေဖြည့်ဆည်းနိုင်ခဲ့တယ်လို့ကျွန်တော်တို့လည်းတန်ကြက်ကားတွေဖြည့်ဆည်းနိုင်ခဲ့တယ်ဖောကားတွေလည်းဖြည့်ဆည်းနိုင်ခဲ့တယ်ကျွန်တော်တို့လုတ်နိုင်ခဲ့တယ်အဲ့ဒီချိန်မှာအဲ့ဒီဟိုအဓိကပေါ့ဒီလေလိုင်းပေါ်ကအချောင်တဲ့အုပ်စုတွေအဲ့ဒီမှာနှစ်ခွန်ငါကကြာသွားပြီပါတီတို့ကဘလို့ဘာညာဝူဝါဝူဝါဒီနိုင်ငံရေးရဲ့အလှည့်ကွက်တစ်ခုရဲ့အောက်မှာတောင်ပိုင်းတိုင်းရဲ့ရဲဘော်တွေကဆောင်းသုံးမကြတဲ့ပုံစံမျိုးဝေဖန်တိုက်ခိုက်ထိုးနှက်တဲ့အခါမှာကိုယ့်လူတွေကကိုယ့်ကိုထိုးနှက်လာတဲ့အခါကျတော့ရဲဘော်တွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာယုံကြည်ချက်တွေငါတို့ရှောက်လန်းနေတဲ့ယုံကြည်ချက်တွေကလွဲမှားနေပြီလားငါတို့ရှောက်လန်းနေတဲ့ယုံကြည်ချက်တွေကယက်တီချက်တွေကယက်တီချက်တွေကမှားနေပြီလားဆိုတော့ယုံကြည်ချက်တွေထိခိုက်လာတော့ယက်တီချက်တွေပါဟိုထိခိုက်လာတဲ့ပုံစံမျိုးတွေဖြစ်လာတာပေါ့အဲဖြစ်လာတဲ့အခါကျတော့ခုနပြောသလိုဖြိုလဲစရာမလိုဘဲနဲ့ပြိုလဲသွားနိုင်လောက်တဲ့အထိလက်နှက်ထက်ချောက်စရာကောင်းတာပေါ့အဲ့တော့ကျွန်တော်တို့ဒီမတိဘဲနဲ့ဟိုနဆိုးနဆစိတ်ခံစားချက်စကားလောက်ကိုကြားပြီးတော့မှလေလိုင်းပေါ်မှာအာချောင်နေတာတွေကမလုပ်သေးဘူးပေါ့အဲ့တော့အောင်တရားစစ်စင်ရေးကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒါစစ်ကောင်စီရဲ့မြန်မာနိုင်ငံတော်အစ်စ်မှာရှိတဲ့တက်မတော်တရရဲ့ဒုတိယအကြီးဆုံးဖြစ်တဲ့စိုးဝင်းကိုတိုင်စစ်ကိုခဲတာအဲ့ဒါတစ်ချက်ကိုသတိထားစေချင်ဒုတိယစစ်ဦးစီးချုပ်နော်နိုင်ငံတော်ရဲ့ဒုတိယစစ်ဦးစီးချုပ်ကဗရက်ကိုနှိမ်တာနော်ဗရက်ကိုဖြုတ်တာနော်စင်လာကြီးဟိုလိုမျိုးပြူအမှုတွေတိုင်းမှုတွေဘာတွေအစ်မဟုတ်ဘူးစစ်ဦးစီးချုပ်အစ်ကကျွန်တော်တို့ဖြုတ်နေတာစစ်ဦးစီးချုပ်နဲ့အတူပါလာတယ်တက်မလေးလေးရှိပြီးသားနော်တက်မလေးလေးကအရင်တော့အားနေခဲ့တယ်သို့တော့လောက်ကင်ဓာကဆာကြပြီးတော့မှဓာကဆာမှာဖမ်းပြီးတဲ့အယောက်၄000ကျော်ရှိတယ်အဲ့၄000ကျော်ကိုလာရှိုးပို့ပြီးတော့မှလာရှိုးကနေလင်းရင်ပြန်နဲ့ဂျာတာခါကိုပို့တယ်ဂျာတာခါကနေပြီးတော့မှသူ့ရဲ့မူဝင်းတက်ရင်း60ခွန်ငါလေးရှင်ငါလေးကိုပြောင်းဝင်လာတယ်ပြောင်းဝင်လာပြီးသူတို့ရဲ့ခိုင်စစ်အခိုင်မှာကျွန်တော်အဲ့ဒါအရင်ကလည်းပြောထားပြီးသားပြောင်းဝင်လာပြီးတော့ခိုင်စစ်အခိုင်မှာလုတ်ပြီးထိုးစစ်ဆင်လိုက်မယ်ကျွန်တော်ချိုပြောခဲ့တယ်ထိုးစစ်ဆင်လို့အဲ့ဒီထိုးစစ်ကိုကျွန်တော်တို့တစ်ချက်ပြန်လှန်နိုင်တာနဲ့ဒီပွဲကငြိမ့်ပြီကျွန်တော်အရင်ကကျွန်တော်တစ်ခေါက်ပြောခဲ့ဘူးသေးတယ်
အဲ့တော့ပြင်ဆင်မှုတွေတော့ကျွန်တော်တို့ဘက်ကအားနည်းခဲ့တာပေါ့နော်အဲ့တော့အခုလည်းအဲ့လိုပဲအဲ့တော့သူတို့ကလေးလေးရနောက်ခံတက်တွေကိုပြင်ဆင်ခဲ့တယ်အဲ့မှာထုံးလုံးအင်အားနဲ့ရှေ့တန်းကိုပို့တယ်ပို့ပြီးတော့မှလေးလေးကိုငါးငါးဝင်ပေါင်းတာအောင်စရာစစ်စင်ရေးဆိုပြီးလေးလေးကိုငါးငါးနောက်ဆုံးလက်ချက်အင်အားအခုဆိုတောင်ကြီးဘက်ကနေအင်အားထုံးလုံးနေတာတွေထက်ကြားရတယ်အဲ့တော့လေးလေးငါးငါးကနဲ့ဒီရှမ်းတောင်အုပ်စုတွေကပြန်လာပေါင်းလိုက်ဒီအောင်စရာစစ်စင်ရေးကိုဖြိုးလိုက်မယ်ပြီးရင်လည်းအောင်စရာစစ်စင်ရေးဦးစီးနေတာသူစီဦးစီးချုပ်ကိုယ်တိုင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနှစ်ခုငါးကကျွန်တော်တို့ဂွေတွေကပိတ်ထားတဲ့ဘွေးတာဘောလို့ပိတ်ထားတဲ့အထက်ကကောင်လေးတွေလေဘာကောင်လေးတွေလဲသဘောပေါက်လားဘာကောင်လေးတွေဘွေးတာဘောရှိရည်လေဗျာခင်ဗျားမယုံဘူးလားပြည်သူလူထုကလေမယုံဘူးလားကျွန်တော်ကဘာဆွဲစားမှမရှိလို့ကျွန်တော်ပြောတဲ့စကားကိုမယုံဘူးဆိုရင်တော့ဘွေးတာဘောရှိရည်လေကျွန်တော်ကတော့ယုံတယ်ဘွေးတာဘောယုံတဲ့ထဲမှာပါတယ်အားကြတဲ့ထဲမှာလည်းပါတယ်အဲ့တော့အဲ့ဒါထားလိုက်ကျွန်တော်ပြောလေအာမချောင်းနဲ့အခုအောင်စရာစစ်စင်ကြီးကိုကျွန်တော်တို့ဖြိုဖို့လိုတယ်ဟုတ်တယ်ဖြိုတဲ့နေရာမှာကျွန်တော်တို့တင်းတခွဲတွေကတက်ညီလက်ညီနဲ့စိတ်တပန်းဆိုင်ရာမချိုးမပဲ့ပဲနဲ့ဖြိုဖို့လိုတယ်နောက်တော့လော်ဘီတွေအဲ့လော်ဘီတွေကလည်းကိုယ့်ရဲ့တင်းတခွဲတွေဂျီလောက်စစ်စင်ရေးကြီးတစ်ခုနဲ့ရင်ဆိုင်နေရတဲ့အချိန်မှာအားပေးအားမြောက်လုပ်ဖို့လိုတယ်ဂျမ်ဘုံငွေတွေအားပေးအားမြောက်လုပ်ရမယ်စိတ်တပန်းဆိုင်ရာအားပေးလို့ငါတို့ရှိတယ်ငါတို့ရှိတယ်အဲ့လိုမျိုးစကားတွေနဲ့အားပေးအားမြောက်လုပ်ရမယ်ဟာကိုတောင်ပိုင်းကတော့သွားပြီးပါတီတို့ကဘီဂျီအက်နဲ့ဘယ်ကောင်ကပေါင်းတာဘီဂျီအက်ကဘသူ့ကိုဖန်ခေါ်ရတာပါညာဘီဂျီအက်က PDF ကိုဟဲ့ငါတို့ဆက်ကဆောက်ကိုသွားတိုက်မယ်မင်းတို့အယောက်40လက်ခဲခေါ်လို့ရစစ်သားတွေတည်ရဗျာတရင်တစ်ဖွဲ့တစ်ဖွဲ့နဲ့တစ်ဖွဲ့အဲ့လိုခေါ်လို့ရအောင်စစ်သားတိုင်းမယ်ဆိုလက်ကုတ်ခေါ်လို့ရလက်ကုတ်ခေါ်လို့ရစစ်တိုင်းလက်ကုတ်သွားလို့ရအဲ့တော့အဲ့ဒီရဲ့ရန်သူရဲ့စိုက်ဝါးတွေကြားထဲမှာကိုလူတွေကပြတ်ပိတ်မိပြီကိုရဲ့စစ်သားတွေကိုစိတ်ပင်ပန်းပြီးတော့မှသေအောင်လုပ်တာဥမာကျွန်တော်ဆိုရင်ထွက်ပြေးသွားပြီလို့ပတ်စံတွေခိုးသွားတယ်လို့ကိုကြောင်လုံးကြီးမှအဲ့ဒီစိုက်ဝါးကဘယ်လောက်တော့ဖြစ်လဲဆိုလို့ရှိရင်ကြောင်လုံးကြီးမှကျွန်တော်ကအယောက်60နဲ့ပိတ်မိနေတယ်တဲ့ကျွန်တော်ကတဲ့ကျွန်တော်ဖေကစစ်သားမို့လို့ညှိပြီးတော့မှကျွန်တော်ကထွက်ပြေးသွားတယ်ပေါ့ပတ်စံပြီးလဲပါသွားတယ်ကျောင်းလုံးကြီးမှာရှိတဲ့ရဲပေါ့60ကျန်ခဲ့တယ်ဆိုတော့စက်ကစားပေါင်ကားပေါ့လေကျောင်းလုံးကြီးဘုန်းကြီးကြောင်းသုံးလုံးချလိုက်ဘုန်းကြီးကြောင်းတို့လို့ပြောသွားကဲစိုက်သွားတယ်တကယ်တမ်းကိုလူရှိနေခဲ့ဘယ်လိုလုပ်ဟုတ်လားအရန်တင်းဦးကျင်တဲ့သူတွေအာချောင်မှုတွေကကိုယ့်ရဲ့တရင်တစ်ဖွဲ့ကတနက်ပြစ်ခံရတာထက်ပြိုသွားမယ်စစ်စင်ရေးကာလမှာကျွန်တော်တို့6ရောက်ပဲထိခဲ့လက်နက်ငယ်တစ်ယောက်မှမထိခဲ့6ရောက်ကျန်သူကကျွန်တော်တို့အဲ့လောက်ထိမဖြိုနိုင်ဘူးစိတ်ကပန်းဆိုင်ရာဖြိုလို့အများကြီးပြိုရတာကျွန်တော်တို့ခုနိုင်ငံရေးသင်ကုတ်တို့လိုလိုစိတ်ကပန်းဆိုင်ရာဖြိုတို့လိုလိုကျန်သူကကျွန်တော်အလစ်မပေးဘူးလင်းလင်းတို့မင်းမိတို့ချနေတဲ့အချိန်မှာကိုယ့်ဘက်ကလူတွေကပါကိုယ့်နိုင်ငံရေးလက်သင်ကုတ်အာဒီကောင်နုဂျီကိုဝေဖန်တာလေကောင်ကိုအာကိုဝေဖန်တာမျိုးမျိုးကျွန်တော်တို့ကအန်ယူဂျီကိုဝေဖန်တာလည်းမဟုတ်ဘူးတိုက်ခိုက်တာလည်းမဟုတ်ဘူးကိုယ့်ရဲ့ယုံကြည်ချက်ကြောင့်ကိုယ့်ရက်တည်ထားတဲ့ကိုယ့်ရဲ့အစိုးရကအားကောင်းမောင်းတန်တဲ့ရှေ့ကိုသွားတဲ့အခါမှာကျွန်တော်တို့ကအားကောင်းမောင်းတန်တဲ့လိုက်ချင်ရှင်းပြောကျွန်တော်တို့ရဲ့စီဦးစီးကိုကျွန်တော်မုန်းတာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ပြောတဲ့စကားက professional ကိုပြောတာဖြစ်လို့ကျွန်တော် professional နားနဲ့နားထောင်ပြီးတော့မှ UNG ကိုဖောင်းထုတာငါတို့ရဲ့စီဦးစီးကိုပြောတာဆိုတဲ့ငါတို့ရဲ့ဆရာကိုပုံကန်တာဆိုတဲ့မျိုးထက်အားကောင်းတဲ့အစိုးရတရက်မှာလိုက်ချင်တဲ့ကျွန်တော်ကတာမန်ရဲဘော်တယောက်ဖြစ်တယ်ဆိုတာကိုကျွန်တော်လူထုကိုသိစေချင်တယ်နောက်တစ်ခုကကျတော့ဟိုဘယ်လိုပြောရမလဲဂျန်သူကိုလှည့်စားပါဟိုလူထုကိုမလိမ်နဲ့နော်ကျွန်တော်တို့ပူးပေါင်းလာတဲ့အခါမှာဩတချို့ကโอ้มาโลโลမျိုးများဟုတ်ရဲ့လားဆိုပြီးတော့မှယုံကြည်ချက်တွေထိခိုက်လာတဲ့အခါမှာကျွန်တော်ရဲ့ယက်တီချက်တွေပါတစ်ခါတစ်ခါယိုင်သွားတာတွေတောင်ရှိလာအဲ့ဒါကြောင့်မို့ကျွန်တော်တို့ကဟိုတက်ညီလက်ညီဖြစ်ပြီးတော့မှဟိုနိုင်ငံတော်အဆင့်ကြီးကိုကျွန်တော်ပြောနေတာမဟုတ်ဘူးเนาะနိုင်ငံတော်အဆင့်ကရှမ်းမြောက်လို့ဆိုအားကောင်းတယ်ရခိုင်နေဆိုတော့အစိုးရနဲ့ဘလို့စီစဉ်ရှိလဲကျွန်တော်အတိအကျမသိပေမဲ့အားကြရတယ်ဘိုးချုပ်ထုံးမြတ်နိုင်တို့ဥတယ်စစ်ကိုဥအောင်တိုက်တဲ့င်းလဲဥတယ်လူလဲဥတယ်လက်လဲဥတယ်ချနေပညာလဲဥတယ်ကျွန်တော်တို့ကဒီနေပညာတွေကိုကြိုတင်ကင်တွယ်ခဲ့ပေမဲ့စစ်စင်ရေးမဥတဲ့ခါကျတော့သူများပြင်ဆင်ခြင်းရတာပေါ့အဲ့ဒါကိုကျွန်တော်တို့ကဥအောင်တီးခြင်းလားစစ်ကဥမှလေကျွန်တော်မြင်လာတော့လေကျွန်တော်အရင်ဆရာတက်နေတာတော့မဟုတ်ဘူးကျွန်တော်လဲ၃နှစ်သားဘာကောင်မှမဟုတ်တဲ့ကောင်ရက်ွက်ထဲကလာတဲ့ကောင်တကောင်ပဲဒါပေမဲ့တိုက်ပွဲကြာလာတဲ့ခါကျတော့ဥအောင်လုပ်တဲ့ပွဲတွေကတားတယ်ဆိုတော့တည်လာတယ်ဒီကတင်းရောနေပညာရောလူရောလက်ရောဥရင်တော့ตาจ๋าดาม้าเลยคันปีมาเปลี่ยนเส้นย่าเองเนาะกองดาบักก็တော့ฉีกองฉีไหนเป็นแม้เน้อดาบ่เออเราจะพวกอ่ะไอ้หลูผิดฉินในตัวจอมโตเกยโหยงเนี่ยเราดีพาร์ทเมนต์ทุกอย่างออกมาไล่ยงฉินเนี่ยกองตะกองผิดฉินดาบ่เอาหมดซะยันตัวเราก็โซเชียลมีเดียนี่โหไลฟ์ตวินมีประสันชาอะไรกองผิดในตัวจอมโยันตัวเราโหนักงานเยอะสิยอตีม้งเนาะเราโพสต์ประสันจี้โหฉีม้งดาบ่ฉีม้งในคาจะไซเฟอร์นี่เนี่ยตะชาตะยินตะขวยเนี่ยซะกูซวยลาแลยินกูซวยเนี่ยป้องยินกูซวยเนี่ยสกาเปียวยินที่ไข่มาเบ้ဆိုပြီးခံစားလာရတဲ့အထင်ကျွန်တော်ကအဲ့လိုမျိုးဝေဒနာတွေပါခံစားရတချို့ကကျွန်တော်ချစ်တယ်လာလည်မှာကြောက်ဟုတ်ဒီလားကျွန်တော်လည်းရဲ့စကားပြောရမှာကိုသူတို့ကြောက်ကြတယ်ခဏနေဝူဝါဖြစ်တော့မှလေအဲ့လိုမျိုးအထင်
ကျွန်တော်အဲ့ဒီဝေဒနာတွေကိုပါခံစားရတယ်ဒါပေမဲ့ခံစားပေမဲ့ကျွန်တော်ရဲ့ယက်ဒီချက်အတွက်ကျွန်တော်ယုံကြည်ချက်အတွက်ယက်ဒီချက်ကိုခံခံမှာမှာဒီနေ့ချိန်ဒီကျွန်တော်ရှောက်လန်းနေသေးတယ်ဟိုရန်သူတက်လို့ကျွန်တော်တေဖို့ခဲရင်တာပေါ့ဟောဘာလို့ရန်သူကရန်သူမှန်းကျွန်တော်တည်တာဟိုကျွန်တော်မရင်းရိုင်ဘူးဒါပေမဲ့ကိုယ်လူတက်ရင်တော့ကျွန်တော်လွယ်တကူတည်သွားနိုင်တဲ့ထဲကတယောက်ဖြစ်သွားလိမ့်မယ်ဒါတော့လူတွေကစကားကိုလွယ်လွယ်မပြောစေချင်ဘူးကိုယ့်ရဲ့အင်အားစုတွေကိုကိုယ်ကိုယ်တိုင်ဖြုတ်ခွဲတာမျိုးဖြစ်မဲ့စိတ်တော့စကားတွေမပြောစေချင်ဘူးလို့ကျွန်တော်ကတော့ဒါလေးမှားကျင်တယ်ပြီးအစိုးရဘက်နဲ့ပတ်သက်လို့လည်းမင်းဘာလို့ live တွင်ပြောတာလဲဘာလဲညာလဲကျော်စီဝေးဘက်မှာတခါမှမတက်ဘူးကျော်ရက်ွက်ထဲကလာတဲ့တာမန်ကောင်းဆောင်တယောက်လေဘယ် group စုဖွဲ့ထဲမှာမှလည်းကျွန်တော်မပါဘူးပြီးရင်ကျွန်တော်အကြံပေးချက်ကကျင်းနန်းအဆင့်ကနေသွားရတဲ့အဆင့်ပဲရှိတယ်အဲ့အကြံပေးချက်တွေကျွန်တော်လှုပ်ဆောင်ရသားနဲ့ပြင်ပြင်ပြောင်းလဲမှုတွေမရှိလာတဲ့အခါမှာလူလူအစိုးရလို့ထင်လို့လူလူပြောရင်တော့ပြောင်းလဲမှာပဲလို့ထင်လို့အဲ့ကျွန်တော်လူထုကနေပြောချင်းဖြစ်တယ်ဗျာအဲ့ဒီပုံမှာလာမဲ့ effect တွေကလည်းကျွန်တော်ကအပြည့်အဝခံစားဖို့အဆင်မရှိတယ်အဲ့တော့စကားကလည်းပြောလို့ကောင်းတယ်နော်ပြည်သူလူထုတည်ကျင်နေတဲ့ဟာရောနော်ပြီးတော့ဒေါ်လန်ရေးတခြားတပ်ဖွဲ့တွေပေါ့နော်တခြားတပ်ဖွဲ့တွေကိုဒါကိုဇွဲကဒါကူသူတို့ကြုံတွေ့နေရတာ ਨੇ ပတ်သက်ပြီးတော့မှအကြံဉာဏ်ပေးသွားတယ်စကားစကားဒီဓာတုဘုံကိုလေရင်နဲ့ကျဲတာမဟုတ်ဘဲနဲ့ drone နဲ့ဟုတ်ကဲ့ပြမလုံးပြချရှာတယ်ပေါ့နော်အဲဒီ target တခုကိုပြချရှာတယ်လက်နေငယ်၄၅လက်လောက်နဲ့ပြချရှာလိုက်တယ်ရှာပြီးတော့မှဒီပြန်ပြီးတော့မှကောင်တာပြတဲ့နေရာကို तू က drone နဲ့လှုပ်ပြီးတော့မှဓာတုဘုံချတယ်ဓာတုဘုံရဲ့အနှံ့အကြောင်းဒီတော်လိုင်းရဲဘော်တွေကတခြားတဲ့နေရာကိုရှောင်တဲ့အချိန်မှာရှောင်တဲ့နေရာကိုလိုက်ပြီးတော့မှအပေါ်ကနေ drone အင်းဟိုဟာနဲ့ဘုံကြီးလိုက်ချတယ်ပေါ့နော်ဒီဟာတွေလည်းတို့တခြားတော်လိုင်းတပ်ဖွဲ့အနေနဲ့ကြိုတင်ပြင်ဆင်ထားဖို့လည်းအကြံပြုသွားတယ်ပြီးလို့ရှိရင်ဘာကြောင့်နော်ကြားပြီးဘာကြောင့်ကောရီကနေဆုတ်ခဲ့ရတယ်။ပြီးရင်ကိုဇွဲဘလို့ယက်တီနေလဲဆိုတဲ့ဟာကိုပြည်သူလူထုအနေနဲ့လည်းရှင်းရှင်းလင်းလင်းသိသွားပြီလို့ကျွန်တော်အနေနဲ့မြင်တယ်ဗျ။ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะ။အစအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ။